nhiều phải có tầm nhiều này thì cũng sống được tất cả thì em nhớ là đặc biệt là về lúc cái này chỉ cần là nhà về lúc cái này cái chỗ đó mà cho nó là siêu đủ này cái cái máy xe nó cho nó là cái đó là và đó là cái việc này là cái người ta cái này thêm là gì sự là chú sao tôi bảo là cái này bảo đi alo để chú này để phải alo chú ra cái này xí alo cho nó luôn tất cả thì cái bây giờ về lúc đấy cho nó luôn biểu lộ biểu ပြည်ကနေ 9 နှစ်အတွင်းမြို့သားဒီမိုကရေစီဖွဲ့ချုပ်အနရီအစိုးရရဲ့ငြိမ်းချမ်းဆိုင်ရာလုပ်ငန်းစဉ်တွေကိုစစ်ကောင်းဆောင်တွေကအမျိုးမျိုးနောက်ဆက်ခဲ့ပေမဲ့ဒေါန်ဆန်းစုကြည်ရဲ့အမျိုးသားယဉ်ကြားစီမှုအရအောင်ဤတိခန့်ခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရ ထိုင်းနဲ့ပြည်တိုင်တို့မှာပညာသင်ခဲ့သူဖြစ်ပြီးအဲ့နောက်ဒေါန်ဆန်းစုကြည်ရဲ့နေပြည်တော်ရုံးအဖွဲ့မှပြောင်စုညီညာရေးကော်မရှင်ရဲ့အကြံပေးအဖွဲ့ဝင်စတဲ့လုပ်ငန်းတာဝန်တွေကိုထမ်းဆောင်ခဲ့သူဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ26ရက်နေ့မှာကြာရောက်တဲ့ NLD ပါတီတီထောင်တဲ့32မြောက်နှစ်ပတ်လည်နေ့နဲ့ပတ်သက်ပြီးမြန်မာနိုင်ငံကဆက်သွယ်မေးမြန်းရမှာတော့ ကျွန်တော်တို့ဒီအမျိုးသားတွေကိုဒီပတ်ကြောင့်ပါဒီကက်ကက်ဆုံးချက်တဲ့ကာလာရှိခဲ့တယ်ပေါ့။ဒါကဆုံးချက်ချက်ချတာပဲ။ကျွန်တော်တို့တောင်းပန်ရှိတဲ့ရှိကူနဲ့အပြီးမှာဆိုလို့ရှိရင်အဲ့တိုင်ပဲ။ဒီတွေ့ဆုံဆွေးနွေးဖို့တက်ဖို့အပြုပြုပြောတာပေါ့လေ။ဒေါ်လာနာဝတာတွေပြီးတော့ပါ။အဲတို့ကပါတီတစ်ခုနဲ့တွေ့ဖို့ပေါ့ပါတီတဲ့အများကြီးဆိုတော့ကျွန်တော်ပါတီတရားကျော်နဲ့တွေ့
အဲ့တော့ကျွန်တော်တို့ဘယ်လိုဆုံးဖြတ်ရလဲဆိုတဲ့ကတည်းကဟုတ်ပြီအဲ့တော့ဒီလိုမျိုးအသာတကြီးနဲ့ပေါ့ဓာတ်ပြဆိုဆွေးလို့ကိုလက်ပတ်ကောက်ဆိုလို့ရှိရင်တော့ပေါ့နော် pressure ပေးရပဲလှုပ်ဆောင်မှုတွေတော့မဖြစ်ပဲဒါအာနာဖီဇာနဲ့ပတ်ရတဲ့မျိုးအာနာဖီဇာနဲ့လှုပ်ဆောင်မှုတွေတော့ဖြစ်မဲ့ဆိုတော့ကိစ္စလက်ပတ်တော့မှလည်းဒါအခွဲလေးမှတော်တော်လေးကိုချိန်နေဆွေးနေကြရကျွန်တော်တို့ပါဒီလိုစင်လာတော့ရှိပါတယ်ဒီဆုံးဖြတ်တစ်ခုကိုဒါ all of wife ရဆွေးနေကြရတယ်ဆွေးနေပြီတော့ဒါအဲ့ဆုံးဖြတ်ချက်အတိုင်းတောင်းမှတ်ပြီးတော့ဆက်လုပ်ရတာပေါ့နော်အဲ့တော့ထောင်ခွက်ခုဆိုရရုပ်ောက်ပွဲနဲ့ပတ်သက်လို့လည်းအဲ့တက်ပဲရုပ်ောက်ပွဲဝင်မလားမဘူးလားဆိုတဲ့ကိစ္စဘူကော်မတီအစည်းအဝေးပါအကြိတ်နဲ့ဆွေးနွေးခဲ့တာဖြစ်ပါတယ်အဲ့နောက်ပါဒီဘက်2010မတိုင်ခင်ဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ရှေ့ဘုံတိုင်းအချိန်ကြာကြာထုတ်ခဲ့ရုပ်ောက်ပွဲမဝင်ဘူးဆိုတဲ့ရုပ်ောက်ပွဲနဲ့ပတ်သက်ပြီးတော့ဒီဘယ်လိုဘယ်လိုခြေလျက်ရှိပါပဲကျွန်တော်ရုပ်ောက်ပွဲနဲ့ပတ်သက်ပြီးစဉ်းစားမယ်ဆက်သဘောထားလေးဟိုပြောခဲ့တာရှိတယ်ပေါ့လေနောက်ပိုင်းကျတဲ့အခါကျတော့ဒါသိတဲ့အတိုင်းပဲကျွန်တော်တို့ရုပ်ောက်ပွဲ2010ရုပ်ောက်ပွဲမဝင်ဘူးဆိုပြီးတော့အဆုံးဖြတ်တဲ့အခါကျတော့တချို့လည်းသဘောမတူတဲ့သူတွေကလည်းဒီအဖွဲ့ကနှုတ်ဖက်သွားတာရှိတယ်ဒါပေမဲ့2012မှာတော့ရုပ်ောက်ပွဲကိုကြာပြတ်ဆိုရတဲ့ပတ်သက်ပြီးတော့ဝင်မလားမဝင်လားတော့တော်တော်သိတဲ့အပေါ့ကိုကောင်တည်တဲ့ဝင်တဲ့အားလုံးဝိုင်းပြီးတော့စဉ်းစားတယ်ဆီရဆုံးပြခဲ့တယ်ပေါ့အဲ့ဒီမှာလည်းသဘောပြခဲ့တာလည်းရှိတာပဲဥပမာသဘောပြကျွန်တော်ဥပမာပြပေးရမယ်ဆိုလို့ရှိရင်ဥပမာတင်လို့ပုံပုံပြောဆိုရင်ဒါရုပ်ောက်ဘုံပုံသဘောမတူတဲ့တခြားပြဆိုတာရုပ်ောက်ဘုံပုံဟုတ်ကဲ့ဒါပေမဲ့လည်းအန်တီရကပြပြီးတော့ဘိုးကောင်ပြရကပြပြီးတော့ဆုံးဖြတ်ပြီးတဲ့ပတ်တော်ဥပမာတူကိုယ်တိုင်ရုပ်ောက်ဘုံတည်းစီယုံလို့သဘောတူတူကိုယ်တိုင်တက်လို့ပြတယ်ဟုတ်ကဲ့ဆရာဒါဆိုရင်ဒီအဲ့ဒီကာလတုန်းကနော်ရုပ်ောက်ဘွယ်ဝင်ခဲ့တဲ့အပေါ်မှာရောအခုချိန်ပြန်ပြီးတော့မှစဉ်းစားလို့ရှိရင်နော်ပါတီရဲ့မန်ကန်နဲ့ဆုံးဖြတ်ချက်လို့ဆရာတို့ယူဆပါလားခင်ဗျအဲ့ဒီဆိုရလေ out of possibility ကိုဖြစ်နိုင်တဲ့အပေါ်ကိုကျွန်တော်တို့လုပ်ရတဲ့ဒီအတုပညာသဘောနဲ့ရှိတဲ့အခါကျတော့ဒီဖြစ်နိုင်ခြေတွေအလုံးကိုခံမှတ်ပြီးတော့တက်ဆက်ပြီးတဲ့အခါကျတော့ဒါဟိုအကောင်းဆုံးအကျိုးပြီးအကုန်လုံးကိုချင့်ကြေပြီးတော့ပြတ်တာအောင်ပေါ့နော်ဒါဟိုကောင်းဆောင်တဲ့သူကတော့ဆုတ်ပြတာဖြစ်ပါတယ်ဘဝချက်တကူမှာဆိုလို့ရှိရင်ဒါတော့ပုံပုံလောကကိုကျွန်တော်တို့သဘောထားပေးထားတာမရှိဘူးရုပ်ောက်ဘွယ်ဝင်ကြောက်ဝင်မဲ့ဆိုပြီးတော့အဲဒီတော့အဲ့တိုင်းပဲကျွန်တော်သဘောထားတယ်ဒါပေမဲ့1990မှာအခြေအနေဒီလိုဖြစ်တဲ့ခါကျတော့ရုပ်ောက်ဘွယ်ကိုမဆုံးဖြတ်ရလို့ရှိတယ်ဒါပေမဲ့အဆုံးဖြတ်တဲ့ပတ်သက်လို့လည်းသဘောတူတာတွေမတူတာတွေလည်းရှိတယ်အဲ့တော့သဘောတူတဲ့လူတွေကတော့သဘောတူတဲ့အတိုင်းပဲကိုယ်ဆုံးဖြတ်တဲ့ပတ်သက်ပြီးတော့ဒါဒီသဘောထားမှန်တယ်ဆိုတော့မျိုးကတော့ယက်တိကျပါပဲ
ဒါတော့ဟိုတဘာဝနဲ့ကြာပါတယ်ဟိုဒါပေမဲ့ကျွန်တော်ပြောချင်တဲ့ဟာကတော့အခြေအနေဆိုတော့ဟာတော့အမြဲတမ်းအပြောင်းလဲတွေဖြစ်နေပါတယ်အဲ့တော့အဲ့ဒီအပြောင်းလဲနေတဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဟာဟိုဆုံးဖြတ်ချက်တွေကဒါ learn ပြီးတဲ့ဖြစ်အောင်ဆုံးဖြတ်နိုင်ဖို့ချမှတ်နိုင်ဖို့လုပ်ရလို့ပဲပြောချင်ပါတယ်ဟုတ်ကဲ့ဆရာအခုကျွန်တော်ထပ်မေးချင်တာကတော့ဒီလူနည်းစုမွတ်စလင်တွေနဲ့ပတ်သက်ပြီးတော့ပါခင်ဗျဆိုတော့ဒီ NLD နဲ့ဒီ NLD ခေါင်းဆောင်ဒေါန်ဆန်းစုကြည်ဟာဆိုရင်တလျှောက်လုံးမှာဒီလူနည်းစုမွတ်စလင်တွေဘက်ကယက်တီပေးခဲ့တာပေါ့ဆရာရဲ့ဒါပေမဲ့ဒီကိုရိုင်းအစိုးရဖြစ်လာတဲ့2015ကာလမှာဆိုလို့ရှိရင်တော့ဒီဥပမာအဖြစ်ဒီလူနည်းစုမွတ်စလင်တွေနဲ့ဖြစ်တဲ့ကိစ္စတွေပြီးရင်ဒီရန်ဟီလီပေါ့နော်ရန်ဟီလီနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုလို့ရှိရင် NLD ရဲ့ယက်တီချက်တွေကဒီတက်ကြွလှုပ်ရှားတဲ့သူတွေနောက်တစ်ခါဒီလူခွင့်ရေးသမားတွေတွတ်တော်ဒီဝေဖန်စရာတွေဖြစ်ခဲ့တာပေါ့ဆရာအဲ့ဒီဟာရဲ့အကျိုးဆက်ရိုက်ခတ်မှုอ่ะဆိုလို့ရှင်အခုဒီຫນွေဥတော်လည်ရေးကာလမှာတော့မှပဲတချို့ရိုက်ခတ်မှုတွေရှိတာကိုကျွန်တော်တို့ကြားသိရပါတယ်ဆိုတော့အဲ့ဒီကာလတုန်းကပါတီရဲ့ယက်တီချက်အခြေအနေကအစိုးရအဖွဲ့တွေမှာဘယ်လိုပြောင်းလဲမှုရှိခဲ့တာလဲခင်ဗျဒေါက်တာစုကြည်ကိုရိုင်းကရောဘာတွေပြောင်းလဲသွားခဲ့တာလဲအစိုးရဖြစ်တဲ့ကာလမှာတော့ကျွန်တော်တို့ဟိုတက်တာပါလဲဆိုတော့အခြေခံဥပဒေတက်တာကလည်းတော်တော်ကြီးပါရှိတယ်ပေါ့ဟုတ်တော့အခုမှဖြစ်ဒီအစိုးရဖွဲ့ဟိုတောင်းယူသွားပြီဆိုလို့ရှိရင်ဒါပတိမှာဟိုတောင်းယူလို့မရတော့ဘူးဘာလို့အစိုးရဖွဲ့ရဲ့ခေါင်းဆောင်တွေဆိုလို့ရှိရင်ဒါပတိနဲ့ဆက်ချက်ပြလိုက်ရှိတယ်ပေါ့ဒါတရားနယ်ဒီဆိုအနယ်ဒီအစိုးရနဲ့တက်ပါပေါ့ဟိုဒီပတိုင်ကဆိုလို့ရှိရင်ဒါဟိုဒါချက်ခိုင်ပြည်ပြည်ကပြုအစိုးရတက်တော့အဲ့တိုင်းပဲဘာလို့သူတို့ခေါင်းဆောင်ပိုင်းဒီချရဲပါတယ်တော်တော်လေးသဘောထားခွဲတဲ့မှုတွေဖြစ်ခဲ့တယ်ဒီပါတီနဲ့အစိုးရနဲ့ဒါအခြေခံဥပဒေရဲ့သဘောအရဒါတက်တက်ဖြစ်သွားတယ်ပေါ့။အဲ့တော့ဒီ NLD ဆိုတာဒီလိုမျိုးပြဿနာလေးပေါ့ဒီပြဿနာဆိုတာလည်းအခက်အခဲတွေရင်းဆိုင်ကြုံတွေ့ခဲ့ရတယ်ကျွန်တော်သတိထားပြီးတယ်။ဒေါက်တာလူတီကဒါ NLD ရဲ့ဥက္ကဋ္ဌဖြစ်တယ်။ဒါပေမဲ့ဒီချိန်ထဲမှာဆိုတာကယူလိုက်တဲ့အခါကျတော့ဒါဥပဒေဆိုတာအဲ့တိုင်းပေါ့နော်။ဒီပါတီရဲ့တောင်းပန်တွေကိုယူလို့မရတော့ဘူး။အဲ့တော့ပါတီမှာဟိုလေးစေပေါ့နော်ဒီဆွေးနွေးဆုံးဖြတ်မှုတွေကတော့တော်တော်လေးအားနည်းသွားတယ်မပြောရမလားမသိဘူးတကယ်တမ်းအရေးကြီးတဲ့ခေါင်းဆောင်တွေကဒါအစိုးရဘက်ကတော့တချို့ဆိုလို့ရှိရင်ဥပမာဒေါက်တာဆိုပြမှတ်ဆိုလို့ရှိရင်လည်းမန်နေတိုင်းဝန်ကြီးချုပ်ဖြစ်တဲ့သူတောင်းပြရရှိတယ်စသဖြင့်ပေါ့နော်ဒီအမျိုးသားဒီကိုဒီဖွက်ချက်ဟိုလုံးဘူးဆောင်အဆင့်ဟိုတောင်းမရှိသူတွေကဟိုသက်ဆိုင်ရာဒီလိုလို့အစိုးရမှာပဲဖြစ်ဖြစ်ဒါပြည်နယ်တိုင်းအစိုးရမှာပဲဖြစ်ဖြစ်တောင်းမရှိသူတွေကတော့ပါတီရဲ့ခေါင်းဆောင်မှုကတော်တော်လေးအားနည်းပါတယ်ကျွန်တော်တော့မြင်တယ်ဒါအလုံးစိတ်တက်ကနေ2019ပါဒါကြောင့်ဒီနောက်ပိုင်းမှာဖြစ်တဲ့ပြဿနာမျိုးတွေဟုတ်အဲနောက်တစ်ခါဒီ COVID-19 ဖြစ်တဲ့ဆက်လက်ဒါတွေလို့ပြောပေါ့အင်တန်ကြီးပါတဲ့ဟိုအိဆာရတဲ့ဥတန်ကြီးဆိုင်အကြရတဲ့ရှိတယ်ဟိုတစ်ခါကကြတော့လည်းဘောနောပြည်သူလူထုကလည်းတစ်ခါပဲဖြစ်ဖြစ်ကဒါမျိုးသားဒီပုံဒီဖွဲ့လို့ဆိုတာကိုယ့်ရဲ့ဒါဒီဒီမိုဂျီလုံးရှာမှုတွေပေါ်ပေါက်လာတဲ့အစိုးရတည်းဖြစ်တဲ့ပါကြတော့ဒါ NLD အစိုးရဖြစ်ပြီဆိုလို့ရှိရင်ဒါအပြောင်းလဲတွေကအများကြီးဖြစ်မယ်ဆိုပြီးတော့နှောင့်နှက်ချက်တွေတိတ်ကြီးခဲ့တယ်ပေါ့နော်နှောင့်နှက်ချက်တွေတိတ်ကြီးခဲ့တယ်တကယ်လားလက်ပြမှာကျတော့ဒါ NLD အစိုးရအနေနဲ့ကလည်းကျွန်တော်နားလည်သလားပါတော့ခက်ခဲအများကြီးရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ကတော့ဒီဒီဆော့တော့ပြောတဲ့အခြေခံဥပဒေကဒီ NLD ရဲ့တုတ်ပိုက်ငွေရတယ်အတက်အကျတွေရှိသလိုမျိုးရှိတဲ့လူမျိုးပဲပေါ့ဒီစီးပွားရေးနဲ့ပတ်သက်လို့လည်းကြားပဲဒီအကန့်တတိယအများကြီးရှိတယ်ဒီအကန့်တတိယဈာတိပတ်မှာအပေါင်းဆုံးဖြစ်အောင်ပေါ့လေဒါလုပ်ရတဲ့အနေထားပေါ့အဲ့တော့ပုံလေးပြောမယ်ဆိုရင်ပြည်သူလူထုရဲ့ညောင်းနေချက်ကိုတော့ဒါမပြီးခဲ့ဘူးပေါ့ပြည်သူလူထုကတကယ်တကယ်ကိုအများကြီးညောင်းနေတဲ့အခါပါတကယ်အနေရလက်တွေ့လုပ်ရတဲ့အခက်အခဲတွေကြောင့်ဒါဟိုဒီ performance ကတကယ်ဆိုလုံးဝဆောက်ဖို့ကဒီလိုလိုမျိုးလင်းတော့မလုပ်နိုင်ဘူးဒီလိုလိုလိုပြောတဲ့အခါမှာအစိုးရကပြောတယ်ဒါတိုင်းဒါဒီလက်ပါတယ်နောက်တစ်ခါဒီဒီအချက်အလက်ရှားသူတွေပေါ့နောက်တစ်ခါဒီလူလူချင်းတွေပဲလက်ပါတယ်ဟုတ်ကဲ့ဆရာကျွန်တော်ဒီငင်းငင်းရင်းနဲ့ပတ်သက်လို့လည်းထပ်ပြီးတော့မေးပြရစီခင်ဗျဒီ NLD အစိုးရတက်တန်ကာလမှာဆိုရင်ကျွန်တော်တို့ဒီပြည်ရင်းငင်းငင်းရင်းနဲ့ပတ်သက်လို့ပေါ့လေနော်23ရာစုပင်လုံညီလာခံကိုကျင်းပပြီးတော့မှဒီ Federal အခြေခံနဲ့ဒီ federal အခြေခံနဲ့အခြေခံဥပဒေတရက်ပေါ်ပေါက်လာဖို့အထိမူပေါင်းနေအထိကိုပေါ့လေအခြေခံမှုတွေချနိုင်ဖို့အထိကိုအဲစူးစမ်းခဲ့တာကိုတွေ့ရပါတယ်အဲ့ထဲမှာစစ်တပ်ပါဝင်အောင်လို့လည်းလုပ်တာကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒီလမ်းကြောင်းကဆရာဘာလို့ပြက်စီသွားခဲ့ရလဲခင်ဗျဆရာလည်းဒီငញ្ញဲထဲမှာငញ្ញဲလုပ်ငန်းစဉ်ထဲမှာထဲထဲဝင်ပါဝင်ခဲ့တာဆိုတော့လေအဲ့ဒါရှင်းပြပေးပါအောင်ခင်ဗျအဲ့ဒေါ်အောင်စတုဒီနေတူအကောင်းဆုံးစူးစမ်းခဲ့တာလည်းရှိတယ်ငញ្ញဲတဲ့ပတ်သက်ပြီးဆိုလို့ရှိရင်ကတည်းကစတေးရတယ်လို့ဆိုတော့
ကောင်းစင်ပြတ်ပြီးတော့ပေါ့နော်ဟိုဒါအတက်နဲ့ဆုံးကြိုးစားခဲ့တယ်ရှိသူအမြဲတမ်းပြောတာရှိတယ်ဘာလဲဆိုတော့ခါကျတော့ဒါသူတို့တက်တန်းပေါ့ဒါသူဆိုလို့ရှိရင်တက်တန်းရဆိုလို့ရှိရင်တော့ဟိုအကြီးစားယူဆောင်မဲ့ကာလရောက်နေပေါ့လေအဲ့တော့ဒီတိုင်းသားပေါင်းဆောင်ပိုင်းကြီးတယ်ဆိုလို့ရှိရင်ဒါနှစ်ပေါင်းများစွာသူတို့ဒီဟိုသူတို့ရဲ့အဲ့ဒီမြန်မာပြည်ကဒီကိုပိုင်းဒီကထက်ကွင်းနဲ့ပတ်သက်ပြီးတော့တိုက်ပွဲဝင်ခဲ့တာဒီလလိုက်ရပြီးဒီကနေ့ပြည်မှာစခဲ့တယ်လို့တော့ပြောလို့ရတယ်ဆိုတော့နှစ်ပေါင်းတော်တော်ကြာပြီဆိုတော့နိုင်ငံပေါင်းတော်တွေဆိုလို့ရှိရင်အသက်ကြီးတာတော်တော်ရနေတာအဲ့တော့ဟောဒီဒီအချိန်မှာဒါအကောင်းဆုံးချိန်တို့ဒါယူဆလို့ရတယ်ဟောဒီကောင်လို့ဒါဒီအတွေ့အကြုံလည်းရနေပြီအသက်ကြီးနေကြနေကြပြီတော့ဘာမှမပြောကြည့်နေပြီတော့ဟိုဒါပြည့်စုံတဲ့ဆိုလို့ရှိရင်ဒါပြည်တော်စုတစ်ခုပေါ့ဟိုတိဆောက်မယ်အားလုံးသဘောတူနိုင်တဲ့အခြေခံဥပဒေတစ်ခုကိုဒါရေးဆွဲပြီးတော့ဒီအားလုံးလက်ခံတဲ့ပြည်တော်စုတစ်ခုတိဆောက်မယ်ဆိုလို့ရှိရင်ဒါငင်းငယ်ရင်ရောက်သွားတဲ့ပုံပေါ့ဟိုဒါတစ်ခုမဲ့လူတစ်ဆင်းမဲ့ဒါအဆက်ပြေစုစားခဲ့တာလည်းဖြစ်တယ်ပေါ့လေဟုတ်ကဲ့ဒါပဲလို့ဒါကူတော့ကျွန်တော်ပြောပြကြတာကပါလဲဆိုတော့ဒီအပ်ပေါ့ဒါမြောက်တိုင်းသူတို့ပြည်အောင်ပဲပေါ့နော်ဒါမြောက်တိုင်းဒီဥစ္စာတွေတက်တာဒီအမြဲတမ်းတပည့်ရဲ့လုပ်ကြရရှိရကျွန်တော်အသေးသေးပြတော့မပြောတော့ပါဘူးဒါပေမဲ့လည်းအမြဲတမ်းဒီဒီကားတွေပြန်လုပ်ခဲ့တဲ့အတွက်ကြောင့်တော့ပါကျွန်တော်တို့ရှိဦးမတိုးခဲ့ဘူးဟုတ်ကဲ့ဒါပေမဲ့ရှင်တို့ကတော့ကျွန်တော်တို့ပြဿနာကဒါတော့သတိပြုနေတာပဲဘယ်တော့ပြန်နေတဲ့အရေးဆိုတော့ဟိုယူဆတဲ့ပုံရတဲ့ခုနဲ့ပေါ့လေအားလုံးနဲ့ပြည်ပြည်နဲ့တဖြစ်အောင်အထူးသဖြင့်လည်းဒီဟိုတက်တယ်လည်းပြည်နေအောင်ဆိုပြီးသူစူးစမ်းခဲ့တာရှိတယ်အဲ့တော့ကျွန်တော်တို့ကဟိုတက်ကဒီကပြည့်တဲ့လုတ်တိုင်းကျွန်တော်တို့ကဟိုပြောလို့မရဘူးအပြင်မှာထုတ်ပြောလို့မရဘူးအပြင်မှာဟိုပြောရင်ဘာပဲဖြစ်ဖြစ်ကအချင်းချင်းချက်မှာရှိထားတယ်နားလည်မှုတွေပြုတ်ကွဲသွားမလားစီးလို့မှုတွေလည်းပြုတ်ကွဲသွားတာဆက်ပြီးတူဆိုရင်ကြည့်ရဲဆေးရှည်ရှည်ထားပြီးတော့ဒါဆောင်ဆောင်ရဲ့ပြရတာပေါ့လေအဲ့တော့တကယ်တမ်းပြောမယ်ဆိုလို့ရှိရင်ဒီဒေတာရဲ့ပတ်သက်လို့ကဒီငါးကတာကာလပါစူးစမ်းဖို့အခွင့်အရေးအများကြီးရခဲ့တယ်ဟာတက်တော့ကျွန်တော်တို့အများကြီးအခွင့်အရေးတွေကိုလည်းလုံးဆုံးချုံးခဲ့ရတာရှိတယ်ပေါ့ဟိုတကယ်တမ်းဒီပြည်တော်စုတင်တာကံကြီးတွေချက်ပနိုင်ခဲ့တဲ့ဆိုပေမဲ့လို့လည်းဒီအနှစ်သာရအပြည့်အဝရှိတဲ့သဘောတူညီချက်တွေကိုကျွန်တော်တို့ခြားတဲ့ပါမရနိုင်ခဲ့ဘူးပေါ့လေဟိုအခုအာဏာသိမ်းဖို့ကြိုးစားတဲ့ကာလနောက်ပိုင်းပေါ့ဒီဖေဖော်ဝါရီလတည်းနောက်ပိုင်းပဲဆိုလို့ရှိရင်ကျွန်တော်တို့ဒါချာတာဆိုတော့ရေးဆွဲနေခဲ့တယ်ဒါပြည်တော်စုပေါ်တော့ဒီတိဆောက်ဖို့အတွက်သူပြည်တော်ဒီအခြေခံမှုတွေပေါ့ဟုတ်ကဲ့ဒီ different ဘုတ်တီချာတာမှာကျွန်တော်ပြန်ထားနေကြတာရှိတယ်ပေါ့ဒီလိုချာတာတို့ကြည့်ရင်ဒါကျွန်တော်တို့လည်းဟောနော်ဒီတိုင်းသားပေါင်းဆောင်တွေပေါ့တခြားဒီလူလူတက္ကသိုလ်ဖွဲ့တွေပေါင်းဆောင်တွေအားလုံးလည်းဆွေးနွေးကြတာဆိုဘာမှမသိမကြဘူးဘာမှမသိကြဘူးလည်းကျွန်တော်တို့ဒီချာတာမှာပါတဲ့ဒီအခြေခံမှုတွေကိုဒါရေးဆွဲပြီးတော့ဒါပြန်ထားနေကြတာပေါ့လေအဲ့တော့ဒီခါတွေကကျွန်တော်တို့လည်း၅နှစ်တာကလုံးပြီးခဲ့တဲ့ဒီပြည်တော်စုဒီဆွေးနွေးပွဲတွေမှာဘယ်လိုမှမရခဲ့တဲ့ခါကကျွန်တော်အချိန်ကာလတူတူတက်မှာတပတ်ကိုကြားခဲ့။ဘာလို့လဲဆိုတော့တက်ပါပါ့မယ်။တက်ကဘူးလို့လည်းပါပါနဲ့ဆွေးနွေးတဲ့ခါကျတော့အများဆုံးကျွန်တော်တို့ရဲ့ဒီအခြေခံမှုတွေရရှိခဲ့တယ်ပေါ့လေ။အဲ့တော့အကြည့်မှသလို့ရှိရင်ဒါထင်ရှားနေတယ်ကျွန်တော်တို့ကဒီတကယ်ပြည်တော်စုစစ်စစ်ဟိုဒီဆောက်ဖို့တက်ဖို့တက်ကမလိုတော့ဘူး။ဟိုဘယ်တော့မှသလို့လည်းဒီငင်းငိုင်းတဲ့ပတ်သက်ပြီးတော့လည်းဟိုနောက်တစ်ချက်ကဘာလဲဆိုတော့ဒါမျိုးသားတွေဖွဲ့ချုပ်နေတဲ့မှာပေါ့မျိုးသားပြည်ပေါ်ဒီဖွဲ့ချုပ်ဒီအစိုးရလက်ထက်ပါဒါညီကြီးရောက်တော့တဲ့ဆိုတော့ဘာမျိုးလဲသူတို့မဖြစ်စိတ်ချတာလည်းပါမယ်လို့တော့တတ်တို့ရတယ်အဲ့တော့ဘတော်မအဲ့လုံကတော့မနိတာကလာပါဒီအောင်မြင်မှုကိုရဖို့ကြိုးစားကြိုးစားနေတယ်ကျွန်တော်တို့တွဲခဲ့တာရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဘာပဲဖြစ်ဖြစ်ကဒီ Federal Democracy Charter တော့ဒီဟိုကျွန်တော်တို့ဒါပြတ်ထန်းနေခဲ့တယ်ဆိုတော့ပါလေဒါကျွန်တော်တို့ကြားတဲ့ပါကျွန်တော်ဒီတိုင်းသားဟောတဲ့အချိန်မှာသဘောတူညီမှုတွေနားလည်မှုတွေရှိနေပြီဆိုတော့အစတိုင်းတစ်စိတ်တစ်ပိုင်းပေါ်ထင်ခတ်တာလို့ပြောလို့ရပါတယ်။ဟုတ်ကဲ့ဆရာနောက်ဆုံးအနေနဲ့ဒီကနေ့ကြားရောက်တဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဒီ33နှစ်မြောက်နှစ်ပတ်လည်အတွက်ဆရာဘာများပြောချင်ပါလဲခင်ဗျ။ကျွန်တော်ကတော့ဒီ NLD ဟာဒါဆက်ပြီးတော့ရှိနေဥပါပဲဆက်ပြီးတော့ရက်တည်နေဥပါပဲ NLD ကဒါဆက်ပြီးတော့ဟိုဒီပေါင်းစင်ကလေးကပေါ့လေသူရဲ့ရည်ရွယ်ချက်တွေရှိပါတယ်အဲ့ဒီတပါလေဒီအာနာရှင်စနစ်ချုပ်ရေးရေးဆိုတဲ့ကိစ္စနဲ့ပါပါတယ်အဲ့တော့အဲ့ဒီရည်ရွယ်ချက်ကအဲ့ဒီရည်ရွယ်ချက်ကိုမပြည့်မြောက်သေးလေကတော့တန်အန်ဒီစာဆက်ပြီးတော့ရှိပြီးဆက်ပြီးတော့လှုပ်ရှားဆောင်ရွက်မှာဖြစ်ပါတယ်ဘယ်လိုကျွန်တော်ပြောပြပါတယ်နောက်ဆုံးအနေနဲ့
Okay, come here. Good luck, baby. So, Pijabi, Xiao Mozo, Jerome, you are now, Jesu de Maricum, yeah? Tonaro, you are now, drink, and I drink out, Mimima.